ရှုပြကိုရောကျေးဇူးတင်ပါတယ်။အမီးရဲ့နှုတ်ကနေကိုရောပဲစီးဆင်းပါကိုရောပဲစီးထွက်ပါအရာခတ်သိမ်းဟာကိုရောပဲဖြစ်ပါဖြစ်စေပါ။ကိုရောဖျားကြားနာရတဲ့ခန္ဓာဝင်အရောက်စီတိုင်းအတွက်လည်းတိဆောက်စရာဖြစ်စေပါ။ကျေးဇူးတော်ကိုချီးမွမ်းပါတယ်။အာမင်။ကျမကဟေဘဲလေးဟောပေါ့လေးလေးရမှာပေါ့နော်ကျမရရှိတဲ့အရာကိုဥဆုံးနော်စီစစ်မှာဖြစ်တယ်ပြီးရင်ဉာဏ်နဲ့ခန္ဓာဝင်တွေလည်းပြန်ပြီးတော့မှစစ်စစ်မှာဖြစ်ပါတယ်လို့နော်ဟေပြဲအခန်းကြီး၄အခန်းငယ်၁မှာပေါ့နော်ထို့ကြောင့်ဘုရားသခင်ဤငြိမ်ဝတ်နာနေခြင်းအထဲသို့ဝင်ရသောအခွင့်ကိုပေးသောဂတိတော်သည်ငါတို့၌တည်လျက်နှင့်တင်တို့တွင်တချို့တို့သည်မမိဘဲနေမည်ကိုစိုးရိမ်ကြကုန်အံ့တဲ့ဒါကတတိပေးထားတဲ့စကားပဲဖြစ်တယ်စိုးရင်ကြပါတဲ့ဣသရေလလူမျိုးတွေအတွက်ပြောထားတာဖြစ်ပေမဲ့လေပေါ့နော်အခုချိန်မှာဝိညာဉ်အရာနဲ့ကြည့်မယ်ဆိုရင်ကျမတို့ကိုလည်းပြောထားတာဖြစ်တယ်တတိပေးထားတာဖြစ်တယ်ညီဝတ်နားနေချင်းတဲ့ကိုတဲ့ဝင်ရတဲ့အခွင့်ကိုတဲ့အဲညီဝတ်နားနေချင်းတဲ့ကိုဝင်ရမယ့်အခွင့်ကိုကျမတို့ကရှိရက်ရှိနေရက်နဲ့ပေါ့နော်တချို့တို့ကတဲ့အဲ့ဒီညီဝတ်ချမ်းသာတဲ့ကိုတဲ့မဝင်ရဘူးတဲ့အဲ့ဒီအရာကိုစိုးရိမ်ခိုင်းနေတာဖြစ်တယ်ဆိုတဲ့အရာကိုနားလည်ရတယ်ဣသရေလလူမျိုးတွေကအဲကုတ္တဘီကနေမောရှေခေါ်ဆောင်လာခဲ့တယ်ဘယ်အထိခေါ်ဆောင်လဲဆိုလို့ရှင်ခန္ဓာပြည်အထိကိုခေါ်ဆောင်ခဲ့တာဖြစ်တယ်အဲ့ဒါလို့ခေါ်ဆောင်ခဲ့ပြီးမဲ့လေဣသရေလလူမျိုးတွေကကောင်းတော်ပြီဖြစ်တယ်ခန္ဓာပြည်တဲ့ကိုမခေါ်သွင်းနိုင်ခဲ့ဘူးမဝင်နိုင်ခဲ့ဘူးပေါ့နော်ဣသရေလလူမျိုးတွေကပတ္တခာသုံးတငယ်အားဖြင့်အီဂျစ်ပြည်ကနေလွတ်မြောက်လာခဲ့ပြီးမဲ့အဲ့ဒီပတ္တခာတိုးတငယ်ကဆိုလို့ရှင်သူတို့ရဲ့နားခိုရာမဟုတ်ခဲ့ဘူးဘောနော်ပတ္တခာတိုးအားဖြင့်အီဂျစ်ပြည်ကလွတ်ခဲ့ပေမဲ့အဲ့ဒီပတ္တခာတိုးဟာသူတို့အတွက်နားခိုရာမဟုတ်ခဲ့ဘူးဒီအပြင်ဘောနော်ကန္တရမှာစားစရာအဖို့နော်ဘုရားသခင်ကမာနမုတ်ကိုနှစ်40တိုင်တိုင်ကျွေးမွေးခဲ့တာဖြစ်တယ်အဲ့ဒီဣသရေလလူမျိုးတွေကိုနှစ်40တိုင်အဲကျွေးမွေးခဲ့တယ်သူတို့ဣသရေလလူမျိုးကအဲ့ဒီမာနမုတ်ကိုစားပြီးတော့မှမွေ့လျော်ဝမ်းမြောက်ခဲ့ကြတယ်။ဒါပေမဲ့အဲ့ဒီမာနမုတ်ဟာဆိုလို့ရှင်သူတို့ရဲ့နားခွေရလည်းမဟုတ်ခဲ့ဘူးဆိုတာကိုနားလည်ရတယ်ပေါ့နော်။ဖျားသခင်ကသူတို့ကိုခေါ်ဆောင်ချင်တာကခန္ဓာမြေတစ်ခုတည်းကိုပဲခန္ဓာမြေတစ်ခုတည်းကိုပဲဖြစ်တယ်။ခန္ဓာမြေတစ်ခုကပဲစုံလင်ပြည့်ဝတယ်ပြည့်စုံလုံလောက်တာဖြစ်တဲ့အတွက်ကြောင့်မလို့ဖျားသခင်ရဲ့လူမျိုးတွေအတွက်လူမျိုးတော်အတွက်နာခွေရနေရာဖြစ်တယ်ပတ္တကာတိုးတငယ်နဲ့မာနမုတ်ဟာဆိုလို့ရှိရင်ဘုရားသခင်ရဲ့လူမျိုးတော်တွေအတွေ့ပြိဝဆုံးလင်းခြင်းအတိုင်းအတာအထိမရောက်ခဲ့တဲ့အတွက်နာခွေရလည်းမဟုတ်ဘူးဆိုတာကိုနားလည်ရတယ်ပေါ့နော်အခန်းကြီး၄နှစ်ထဲမှာဆိုလို့ရှိရင်ငါတို့ဒီဝမ်းမြောက်စရာတည်င်းကိုထိုသူတို့ကဲ့သို့ကြားရပြီတို့ရတွင်သူတို့ကြားရသောတရားစကားသည်ကြားရသောသူအထက်၌ယုံကြည်ခြင်းနှင့်မယောနောသောကြောင့်အကျိုးကိုမပေးတဲ့အဲ့ဒါလိုပေါ့နော်ဣသရေလူမျိုးတွေကနားခိုရာပြီဖြစ်တဲ့ပေါ့နော်ပြေဝဆုံလင်တဲ့ပြေဝဆုံလင်တဲ့ခန္ဓာပြီကိုပေးမယ်လို့ဘုရားသခင်ကသူတို့ကိုပြောထားတာပြောထားတယ်ဝမ်းမြောက်စရာတည်င်းကိုကြားတဲ့သူတွေကပေါ့နော်အဲ့ဒီတည်င်းကိုကြားတဲ့သူတွေကသူတို့ကအဲ့ဒီသတင်းစကားကိုမယုံကြဘူးတဲ့စိတ်ခိုင်းပါတယ်ခေါင်းပါတယ်ပုံကံဖျားကိုလည်းပုံကံတာဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့အချို့လူတွေဟာဆိုလို့ရှိရင်တဲ့အဲနားနေရဖြစ်တဲ့ခန္ဓာပြည်တဲ့ကိုတဲ့မဝင်ရဘူးဖြစ်တယ်တဲ့အဲ့ဒါလိုပဲ X-ray လူမျိုးတွေရဲ့နားခွေရာဖြစ်တဲ့ခန္ဓာမြေဟာအရာအလုံးပါဝင်တဲ့ခရစ်တော်ကိုပုံဆောင်တာဖြစ်တယ်ခရစ်တော်ဟာဆိုလို့ရှိရင်ကျမတို့အတွက်ကျမတို့အလုံးအတွက်ဘာနော်ခရစ်တော်ဟာဆိုကျမတို့အတွက်အရာအလုံးဖြစ်တယ်ခရစ်တော်ဟာကျမတို့ရဲ့စစ်မှန်သောနားခွေရာလည်းဖြစ်တယ်ဒါပေမဲ့ကျမတို့ကနော်ခရစ်တော်ကိုကယ်တင်ပိုင်ရှင်အဖြစ်ပဲလက်ခံနေယုံကြည်တယ်နောက်တော့ရွေးနှုတ်ရှင်အသက်ဖြစ်တယ်လမ်းကြီးဖြစ်တယ်ဒီလောက်နဲ့ပဲလက်ခံယုံကြည်ထားတာခရစ်တော်ကိုပေါ့နော်ကျမတို့ကအဲ့လာနောက်နဲ့ပဲလက်ခံယုံကြည်ထားတာဖြစ်တယ်ဒါဆိုရင်ပေါ့နော်အရာအလုံးပါဝင်သောခရစ်တော်၌နားခွင့်ဉိမ်ဝတ်ချမ်းသာကိုမခံစားရသေးဘူးဆိုတာကိုမွေ့လျော်ရတယ်။ဖျားသခင်ရဲ့ရည်ရွယ်ချက်ပန်းတိုင်ကခန္ဓာမြေဖြစ်တဲ့ခရစ်တော်အထင်းမှာနားခိုခြင်းခရစ်တော်အထင်း၌ဉိမ်ဝတ်ချမ်းသာကိုခံစားစေချင်တာဖြစ်တယ်။ဒါပေမဲ့ကျမတို့ကကြားရတဲ့ဝမ်းမြောက်စရာပ
ဒီပြည့်စုံတဲ့ဧဝံဂေလိတရားစကားကိုကြားပြီးမယုံကြည်ဘူးစိတ်ခိုင်မာတယ်ခေါင်းမာတယ်ဖျားသခင်ကိုပုံကန်တာကြားတဲ့အတွက်ကြောင့်မလို့ဖျားခရစ်တော်ရဲ့ညီဝတ်ချမ်းသာခြင်းတွေကိုမရောက်ကြတာဖြစ်တယ်။ဒါကြောင့်မလို့အငယ်တက်ထဲမှာဆိုရင်ခရစ်တော်၌ညီဝတ်ချမ်းသာကိုဝင်ရတဲ့အခွင့်ကိုတဲ့ကျမတို့ကရပြီးပြီမဲ့တဲ့မဝင်ရတဲ့သူတွေလည်းရှိတယ်တဲ့အဲ့ဒါကိုစိုးရိမ်ကြပါလို့သူကပြောထားတာဖြစ်တယ်။ကျမတို့ကခရစ်တော်၌တွေ့ကြုံခံစားမှုအနည်းငယ်သာရှိတာဖြစ်တယ်။ကျမတို့ကပို၍ကြွယ်ဝတွေ့ကြုံခံစားဖို့လိုအပ်တာဖြစ်တယ်ဆိုတာလည်းမွေ့လျော်ရတယ်။အဲ့လိုခရစ်တော်၌ပိုမိုတွေ့ကြုံခံစားမှသာလျှင်ကျမတို့ကခရစ်တော်၌ညီဝတ်နားနေခြင်းကိုခံစားရမှာဖြစ်တယ်ဆိုတဲ့အရာကိုလည်းရရှိတယ်။အငယ်လေးထဲမှာဆိုရင်ခုနှစ်ရက်မြောက်သောနေ့ကိုအကြောင်းပြု၍တဲ့ကျမ်းစာတစ်ချက်၌လာသည်ကဖျားသခင်သည်မိမိအမှုအရာအလုံးစုံတို့ကိုပြီးစီ၍ခုနှစ်ရက်မြောက်သောနေ့၌ငြိမ်ဝတ်နားတည်တော်မူ၏ဟုလာသည်တဲ့ဒါကြောင့်မလို့ငြိမ်ဝတ်နားနေခြင်းဆိုတဲ့အရာကပေါ့နော်တစ်စုံတစ်ခုသောအရာပြည့်မြောက်ပြည့်စုံခြင်းပဲဖြစ်တယ်ဆိုတာကိုနားလည်ရတယ်ကျမတို့ကပေါ့နော်ဘယ်တော့မှကျေနပ်မှုမရှိဘူးအမြဲတမ်းလိုအပ်နေတယ်အမြဲတမ်းတောင့်တနေတယ်အဲဒါဆိုရင်တော့ဘယ်လိုအချိန်ကြာမှပဲကျမတို့ကပြီးပြည့်စုံမှာလေပေါ့နော်ကျမတို့ကကျေနပ်မှုမရှိတာအမြဲမပြည့်စုံတာအမြဲလိုအပ်နေတာအဲ့ဒါဘာဖြစ်လို့ဖြစ်တာလဲဆိုရင်ပေါ့နော်ကျမတို့ကအဲ့လိုဖြစ်နေရခြင်းအရာဆိုလို့ရှိရင်တစ်စုံတစ်ယောက်တော့အရာအဲတစ်စုံတရားတော့အရာပြည့်မြောက်ပြည့်စုံခြင်းမရှိလို့ပဲဖြစ်တယ်ဆိုတာကိုနားလည်ရတယ်။ဒါဆိုရင်ဖခင်ရဲ့ညီဝတ်ချမ်းသာထဲမှာပေါ့နော်အဲ့လိုတစုံတရာပြည့်မြောက်ပြည့်စုံခြင်းမရှိဘူးဆိုလို့ရှိရင်ဖခင်ရဲ့ညီဝတ်ချမ်းသာထဲမှာကျမတို့ကဝင်ရမှာမဟုတ်ဘူးဆိုတဲ့အရာကိုလည်းမွေးလျော်ရတယ်။ကျမတို့ကအမြဲကျေနပ်မှုမရှိဘူးအမြဲလိုအပ်နေတယ်အမြဲမပြည့်စုံဘူးအဲ့ဒါတွေကဘာဖြစ်လို့ဖြစ်ရတာလဲဆိုတော့ကျမတို့ကမြင်ရတဲ့အပြင်ပိုင်းအရာနဲ့ပဲအသက်ရှင်နေအတွက်ကြောင့်မလို့ဖြစ်တယ်နော်ဖျားကိုယ်တိုင်ကကျမတို့ကိုပေးထားတဲ့ခန္ဓာရဲ့အစာဖြစ်တဲ့ခရစ်တော်ကိုမစားတော့ဘူးခရစ်တော်ကိုမမွေ့လျော်ဘူးခရစ်တော်ကိုမဝမ်းမြောက်ဘူးဒါတွေအတွက်ကြောင့်မလို့ကျမတို့ကပြည့်စုံခြင်းကျေနပ်ခြင်းနော်ကျေနပ်မှုမရှိတဲ့အရာတွေဖြစ်လာတာဖြစ်တယ်ကျမတို့ကခရစ်တော်ကိုပဲခရစ်တော်ကိုမစားတော့ဘူးမမွေ့လျော်ပဲနေပေါ့နော်ကျမတို့အသွေးသားထဲမှာရှိတဲ့အရာတွေကိုပဲစားတောင်းနေတာဖြစ်တယ်။ဒါကြောင့်မလို့ကျမတို့ကဖျားရဲ့ငြိမ်ဝတ်ချမ်းသာတဲ့ကိုမဝင်ရောက်နိုင်တာဖြစ်တယ်ဆိုတဲ့အရာကိုလည်းရရှိတယ်။ကျမတို့ကဆိုလို့ရှိရင်ဖျားသခင်ရဲ့ငြိမ်ဝတ်နားနေတာဖြစ်တဲ့ကောင်းသောခန္ဓာမျိုးတဲ့ကိုဝင်ရောက်တွေ့ဖို့ဆိုလို့ရှိရင်ကျမတို့ကညှုံ့နှံရမယ်အဖို့အခပေးရမှာဖြစ်တယ်။အဲ့ဒီအဖို့အခကိုလည်းကျမတို့အတွင်းထဲမှာရှိတဲ့ဝိညာဉ်တော်ကပဲအဲ့ဒီအဖို့အခကိုသူကပဲပေးသွားမှာဖြစ်တယ်။ဒါကြောင့်မလို့ကျမတို့အတွင်းထဲမှာရှိတဲ့အသက်ရှင်စေတတ်သောဝိညာဉ်တော်ရဲ့ရယူခြင်းကိုခံဖို့လိုအပ်တယ်။ဝိညာဉ်တော်ရဲ့အသက်ရှင်ပေးခြင်းကိုသဘောတူဖို့လိုအပ်တယ်။ဝိညာဉ်တော်ရဲ့အသက်ရှင်ပေးခြင်းကိုဝန်ခံခွင့်ပြုဖို့လိုအပ်တယ်ဆိုတာကိုကျွေးမွေးခြင်းခံရတယ်။နောက်တော့ဟေဘဲလေးနဲ့ဟေဘဲလေး9နဲ့6ထဲမှာဆိုရင်ထိုကျမ်းစာ၌တဖန်လာသည်ကသူတို့သည်ငါဤညီဝတ်နားနေခြင်းတဲသို့မဝင်ရကြဟုလာသည်တဲ့6မှာကြတော့ထို့ကြောင့်အချို့တို့သည်ဝင်ရကြ၏ဝမ်းမြောက်စရာသတင်းကိုရှေးဥစွာကြားရသောသူတို့သည်မနာခံသောကြောင့်မဝင်ရကြပြီတဲ့မဝင်ရကြပြီတဲ့ဒါကြောင့်မလို့ကျမတို့ဟာဆိုလို့ရှိရင်ပြီးပြည့်စုံတဲ့နော်ဝမ်းမြောက်စရာသတင်းကိုကျမတို့ကကြားပြီးပြီဖြစ်တယ်ကျမတို့ကနာခံဖို့အတွက်လိုအပ်တာဖြစ်တယ်ဝမ်းမြောက်စရာသတင်းဆိုတာကဘုရားသခင်ကကျမတို့ရဲ့ပတ်စံအိတ်ထဲမှာပတ်စံတွေကိုထပ်ပွားစေမယ်ဘုရားသခင်ကကျမတို့ကိုအိမ်ပေးမယ်ဘုရားသခင်ကကျမတို့ကိုကားပေးမယ်နော်အဲ့လိုတော့ကျမတို့သုံးစွဲတဲ့အရာတွေကလည်းအားလုံးဟာ brand တွေပဲဖြစ်စေရမယ်ဒီအရာတွေပေါ့နော်ဒီအရာတွေကကျမတို့အတွက်ဝမ်းမြောက်စရာသတင်းမဟုတ်ဘူးပေါ့နော်ဒီအရာတွေကပဲတဲ့တည်င်းကောင်းလို့ထင်နေလို့ရှင်ကျမတို့ကဖျားရဲ့ငြိမ်ဝတ်ချမ်းသာတဲ့ကိုဝင်စရာအကြောင်းမရှိဘူးဆိုတာနားလည်ရတယ်။ဖျားသခင်ရဲ့ငြိမ်ဝတ်ချမ်းသာဆိုတာကပေါ့နော်တိုက်တေကားတွေမရှိရင်လည်းနေပါစေကောင်းစားတာပဲဖြစ်ဖြစ်မကောင်းစားတာပဲဖြစ်ဖြစ်ပိုက်ဆံရှိသည်ဖြစ်စေမရှိသည်ဖြစ်စေကျမတို့ရဲ့အတွင်းထဲမှာဝိညာဉ်တော်ရဲ့ကြွယ်ဝခြင်းပဲရှိဖို့အတွက်ပဲလိုအပ်တယ်ဆိုတာကိုနားလည်ရတယ်။ကျမတို့ကပေါ့နော်ဖျားသခင်ရဲ့ငြိမ်ဝတ်ချမ်းသာတဲ့ကိုဝင်နိုင်ဖို့အတွက်ဖျားသခင်ကကျမတို့အတွင်းထဲမှာရှိတဲ့နော်
ကျမတို့အတွင်းထဲမှာရှိတဲ့ဇာတိပဂတိတွေကိုတစ်ချိန်ပြီးတစ်ချိန်တစ်ခုပြီးတစ်ခုသူကဖယ်ရှားပေးနေတာဖြစ်တယ်။သူကိုယ်တိုင်ကကျမတို့ကိုဆွဲထုတ်ပေးတယ်ဆွဲခေါ်ပေးနေတာဖြစ်တယ်။အတွင်းထဲကနေအသက်ရဲ့မဆရနဲ့ကျမတို့ကိုခေါ်ဆောင်ပေးနေတယ်ဆိုတာကိုလည်းမွေ့လျော်ရတယ်။ဘုရားသခင်ရဲ့ညီဝတ်ချမ်းသာတဲ့ကိုရောက်လာဖို့ဆိုတာဒါပေါ့နော်ကျမတို့ရဲ့ခွန်အားကျမတို့ရဲ့အစွမ်းနဲ့ဘယ်လိုမှမရပါဘူးเนาะမောရှေကပေါ့နော်အစ္စရေလလူမျိုးတွေကိုခန္ဓာပြည်တဲကိုခေါ်ဆောင်လာတဲ့အခါအစ္စရေလလူမျိုးတွေကတယောက်တစ်ပေါင်းနဲ့ဘယုတ်ဒုက္ခနဲ့เนาะခေါင်းထဲမှာတဲ့ဖျားကိုလည်းပုံခံကြတယ်အဲ့လိုလူမျိုးတွေအဲ့ဒါတွေကိုပေါ့သူကဥဆောင်ပြီးခေါ်ဆောင်လာတာဖြစ်တယ်ဘာဖြစ်လို့သူကဥဆောင်နိုင်တာလဲပေါ့နော်တကယ်တမ်းဆိုမောရှေတယောက်ထင်းနဲ့ဆိုဘလို့မှဥမဆောင်နိုင်မမောရှေအနေနဲ့ဆိုဘလို့မှဥဆောင်နိုင်မှုဖြစ်တယ်ဒါပေမဲ့ဘာဖြစ်လို့ဥဆောင်နိုင်တာလဲဆိုတော့မောရှေအတွင်းထဲမှာရှိတဲ့ဖျားကိုယ်တိုင်ကမောရှေမောရှေရဲ့ဖြစ်ချင်းဖြစ်တယ်မောရှေဘက်မှာဖျားသခင်ကရက်တည်ပေးနေတယ်မောရှေဖက်မှာဖျားကရှိပေးနေတာဖြစ်တဲ့အတွက်ကြောင့်မလို့မောရှေကဒီလူတွေကိုခန္ဓာပြည်တဲ့ကိုခေါ်ဆောင်နိုင်တာဖြစ်တယ်ဒါကြောင့်မလို့ဣသရေလလူမျိုးတွေကိုအထူးသူပြည်ကနေခေါ်ဆောင်လာတဲ့အခါမှာဆိုလို့ရှိရင်ခေါ်ဆောင်လာတဲ့အခါမှာဆိုလို့ရှိရင်လည်းပေါ့နော်အရှိမပင်လယ်နီအနောက်မှာဖာရောစစ်တပ်ရှိတာဖြစ်တယ်ဒါကြောင့်မလို့ငြိမ်ဝှက်ချမ်းသာငြိမ်ဝှက်နားနေရခန္ဓာပြည်ကိုရောက်ဖို့အတွက်ဆိုလို့ရှိရင်အခက်အခဲတွေလည်းရှိတယ်တိုက်လန့်ခြင်းတွေလည်းရှိတာဖြစ်တယ်နော်အဲ့လိုကျမတို့အသက်တာကိုပြန်လဲဆင်ခြင်မယ်ဆိုလို့ရှိရင်ကျမတို့တွေကခရစ်တော်နဲ့အတူသွားလာရင်တဲ့ကောင်းသောမြေကိုရောက်ဖို့အတွက်ဆိုလို့ရှိရင်ကောင်းသောမြေကိုတိုက်လံဖို့အတွက်ဆိုလို့ရှိရင်ကောင်းသောမြေကိုပေါ့နော်အဲတိုက်လံဖို့အတွက်လိုအပ်တာဖြစ်တယ်ကျမတို့ကဒီလိုကောင်းသောမြေကိုရဖို့အတွက်တိုက်လံဖို့အတွက်ဆိုလို့ရှိရင်ကျမတို့ခွန်အားနဲ့ဘလို့မှမတတ်နိုင်ဘူးဘလို့မှလည်းမဖြစ်နိုင်ဘူးဘလို့ကပဲဖြစ်နိုင်တယ်လဲဆိုတော့အတွင်းထဲမှာရှိတဲ့ဝိညာဉ်တော်ရဲ့အတွင်းထဲမှာရှိတဲ့အသက်ရဲ့မဆရာကပဲကျမတို့ကိုဆွဲခေါ်သွားနိုင်တာဖြစ်တယ်တွန်းလှန်တိုက်လံပေးနိုင်တာဖြစ်တယ်ဆိုတဲ့အရာကိုလည်းရရှိတယ်နောက်တော့ဒါကြောင့်မလို့ပေါ့နော်ကောင်းသောမြေခန္ဓာမြေခန္ဓာမြေဖျားရညင်ဝတ်နားနေချင်းတဲ့ကိုဝင်ရောက်ဖို့အတွက်ကတော့ပေါ့ပေါ့ဆဆလေးနဲ့အသက်ရှင်လို့မရပါဘူးရေပေါ်စီအသက်ရှင်လို့မရပါဘူးကျမတို့အသက်တာထဲမှာကောင်းသောမြေညင်ဝတ်ချမ်းသာညင်ဝတ်နားနေခြင်းဆိုတဲ့နေရာကိုဝင်ရောက်နိုင်ဖို့အတွက်ကျမတို့ရဲ့အတွင်းစိတ်အပြင်စိတ်နော်လူဟောင်းရဲ့ဘက်သဘောတဘာဝတွေကိုအားလုံးကိုမြုပ်နှံပြီးတော့မှခရစ်တော်ကိုယ်တိုင်ကဘောနောအသက်ရဲ့မဆရာဖြစ်ကျမတို့ကိုခေါ်ဆောင်သွားမှာဖြစ်တယ်ဆိုတဲ့အရာကိုလည်းရရှိတယ်။ကောင်းသောမြေကိုရောက်လာဖို့အတွက်ဆိုလို့ရှိရင်ငါဆိုတဲ့အရာကနေ့တိုင်းနေ့တိုင်းပြင်နေဖို့လိုအပ်တယ်။ငါရဲ့လှုပ်ဆောင်ချက်တွေထင်ပေါ်နေမယ်ထင်ရှားနေမယ်ဆိုလို့ရှိရင်ပေါ့တော့ပေါ့နော်ခရစ်တော်ကထင်ရှားလို့မရဘူးဆိုတဲ့အရာကိုလည်းနားလည်ရတယ်ဒါကြောင့်မလို့ပေါ့နော်အဲကျမတို့ရဲ့အသွေးအသားကိုစိုင်းပိုင်းတိုက်လှန်နိုင်မှာပဲဘုရားသခင်ရဲ့ညီဝတ်နားနေခြင်းတွေကိုရောက်မှာဖြစ်တယ်အသွေးအသားကိုစိုင်းပိုင်းတိုက်လှန်ဖို့အတွက်ကလည်းကျမတို့ကိုယ်တိုင်ကမတိုက်နိုင်ပါဘူးเนาะအတွင်းထဲမှာရှိတယ်ဝိညာဉ်တော်ရဲ့အသက်မဆရာကပဲတိုက်လံပြီးသွားမှာဖြစ်တယ်။ဒါကြောင့်မလို့အတွင်းထဲမှာရှိတဲ့ဝိညာဉ်တော်ဖျားကိုသဘောတူဝိညာဉ်တော်ဖျားကိုအတွင်းထဲမှာရှိတဲ့ဝိညာဉ်တော်ဖျားကိုဝန်ခံအတွင်းထဲမှာရှိတဲ့ဝိညာဉ်တော်ဖျားကိုခွင့်ပြုမှာပဲရမှာဖြစ်တယ်ဆိုတဲ့အရာကိုလည်းမွေ့လို့ဝမ်းမြောက်ရတယ်။ဟေဘဲလေအငယ်9ထဲမှာဆိုရင်သူတို့ဒီငါဤညီဝတ်နားနေခြင်းတဲ့သို့မဝင်ရကြတဲ့လေ6ထဲအငယ်6ထဲမှာတော့အချို့ကတော့ဝင်ရကြ၏တဲ့။ဘာကိုနားလည်ရသလဲဆိုတော့ဖျားသခင်ရဲ့ညီဝတ်ချမ်းသာတဲ့ကိုဝင်ရမယ့်သူတွေရှိသလိုမဝင်ရမယ့်သူတွေလည်းရှိတာဖြစ်တယ်ဆိုတာနားလည်ရတယ်။ဒီပြေအငယ်ခုနှစ်ထဲမှာဆိုရင်အဲအစနားမှာဆိုရင်တပန်တော်ယနေ့တွင်တင်တို့သည်ကိုယ်တော်ဤအတန်ကိုကြားလျက်ရှိသည်ဖြစ်၍ခိုင်မာသောစိတ်နှလုံးမရှိကြနှင့်ဟုဆိုသည်ဖြစ်၍တဲ့။နော်တဖန်တုံယနေ့တွင်တဲ့တင်တို့သည်ကိုတော်ဤအတန်ကိုကြားလျက်ရှိသည်ဖြစ်၍ခိုင်မာသောစိတ်နှလုံးမရှိကြနှင့်ဟုဆိုသည်ဖြစ်၍တဲ့။ဒါကြောင့်မလို့ကျမတို့ကကိုတော်ရဲ့အတန်ကိုကြားပြီးဖြစ်
ဖြစ်တယ်ဒီပြည့်စုံတဲ့ဧဝံဂေလိတရားစကားကိုကျမတို့ကြားရပြီဖြစ်တယ်စိတ်နှလုံးမခိုင်မာပဲနဲ့ခေါင်းမမာပဲနဲ့ယုံကြည်ခြင်းနဲ့ယောနောဖို့လိုအပ်တယ်ဆိုတဲ့အရာကိုမွေ့လျော်ရတာဖြစ်တယ်ဟေဘေအခန်းကြီး၄ပေါ့အငယ်30ဟေဘေအငယ်30မှာဆိုလို့ရှိရင်ဖျားသခင်သည်မိမိအမှုအရာတို့ကိုပြီးစီး၍တဲ့ငြိမ်ဝတ်စွာနားနေတော်မူသည်မိတူထိုငြိမ်ဝတ်နားနေခြင်းတည်းသို့ဝင်ရသောသူသည်လည်းမိမိအမှုအရာကိုပြီးစီး၍ငြိမ်ဝတ်စွာနားနေ၏တဲ့နော်ဖျားသခင်ကဆိုသူအမှုအရာအလုံးစုံပြီးဆုံးသွားတဲ့အခါမှာသူကအနားယူတာဖြစ်တယ်အဲ့ဒါလိုပဲဖျားသခင်ရဲ့ငြိမ်ဝတ်နားနေခြင်းတည်းကိုရောက်လာတဲ့သူတိုင်းကိုလည်းမတည်ငြိမ်ရဲ့လောကကြီးဒုက္ခဒုက္ခတွေများနေတဲ့လောကကြီးထဲမှာဓမ္မတို့ကအသက်ရှင်နေရပေမဲ့ငြိမ်ဝတ်ချမ်းသာခြင်းနဲ့နားနေခြင်းအခွင့်ကိုရမှာဖြစ်တယ်ဆိုတာကိုလည်းမွေ့လျော်ရတယ်။ဟေပြေအငယ်17ထဲမှာဆိုလို့ရှိရင်ထို့ကြောင့်မနာခံသဖြင့်လဲသောသူတို့ကဲ့သို့ငါတို့သည်မလဲထိုငြိမ်ဝတ်နားနေခြင်းအထဲသို့ဝင်ရမည်အကြောင်းကြိုးစားအားထုတ်ကြကုန်အံ့တဲ့နော်ဆိုလိုတာကကျမတို့ကဘုရားစကားကိုကြားပြီးပြီဖြစ်တယ်။အဲ့ဒီလိုကြားရတဲ့ဘုရားစကားကိုနားထောင်ခြင်းမရှိရင်တော့ကျမတို့အသက်တာကပြိုလဲသွားမှာဖြစ်တယ်။အခြားသူများကဲ့သို့နော်လူတစ်ယောက်ရဲ့တန်ဖိုးကဘာလဲ။လူအတွက်ဘုရားသခင်ကဘယ်လိုရည်ရွယ်ထားသလဲ။နော်လူအတွက်ဘုရားရဲ့စီမံကိန်းကဘယ်လိုရှိသလဲဆိုတာကိုနော်မသိဘဲနဲ့တော့အမိကျက်အမိစားခေါင်းကျက်ကောင်းစားဒီလိုအသက်တာမျိုးနဲ့ပဲရှင်သန်သွားရမယ်ဖြစ်တယ်ဆိုတဲ့အရာကိုလည်းရရှိတယ်။ဒါပေမဲ့เนาะကျမတို့ကဖျားစကားကိုကြားပြီးတော့နာခံခြင်းရှိတယ်။နာခံခြင်းရှိတဲ့အတွက်ကြောင့်မလို့အဲ့ဒီလူတွေပြိုလဲသွားပြင်မယ်လေ။ကျမတို့ကမပြိုလဲသွားဘူး။ငြိမ်ဝတ်နားနေခြင်းတည်းကိုပဲဝင်ရောက်ဖို့အတွက်မပြိုလဲသွားပြင်မယ်။အဲ့ဒီငြိမ်ဝတ်ချမ်းသာခြင်းတည်းမှာပဲဆက်လက်ပြီးဝင်ရောက်ဖို့အတွက်စ조사အားထုတ်ရမှာဖြစ်တယ်ဆိုတာကြွေးမွေးချင်းခံရတယ်။ဒါပေမဲ့ကြားရတဲ့ဘုရားစကားကိုကြားပြီးတော့နာခံခြင်းမရှိရင်တော့ငြိမ်ဝတ်နားနေခြင်းဆိုတဲ့အရာအလုံးပါဝင်သောခရစ်တော်ထံကနေရွေ့လျော့သွားမှာဖြစ်တယ်။ခရစ်တော်ထံကနေရွေ့လျော့သွားပြီဆိုရင်တော့ခရစ်တော်ဆိုတဲ့ယေရှုတော်ထံကနေကွဲกว่าก็ไปဖြစ်တယ်အဲ့လိုเจซูတော်ထံကနေกว่าသွားပြီဆိုလို့ရှိရင်เนาะเจซูတော်เนี่ยลွတ်သွားရင်ปัญญาတရားရဲ့ฉินหนองฉินแท้ကိုပဲเปลี่ยนหยอดตัวล่ะဖြစ်တယ်ဒါကြောင့်မလို့ပေါ်လူကเจซูတော်ထံကနေလွတ်မထွက်သွားဖို့ခိုင်ခတ်စွာယက်တည်နိုင်ဖို့ခရစ်တော်ထံကနေกว่าပြီးတော့วิ่งย่อมาตั้วဖို့အတွက်သူကတတိပေးအကြံပြုထားတာဖြစ်တယ်နော်ဒီဟေဘဲစာဆောင်ထဲမှာဆိုရင်ဟေဘဲယုံကြည်သူတွေဟာတဲ့နော်ဘုရားသခင်ရဲ့စကားကိုကြားပြီးတော့တဲ့သူတို့ရဲ့ပညာတရားအတိုင်းဖြစ်တဲ့ဘာသာတရားဟောင်းကိုစွန့်ပြီးတော့တဲ့ငြိမ်ဝတ်နားနေခြင်းဖြစ်တဲ့ခရစ်တော်ကိုမွေ့လျော်ဝမ်းမြောက်ခြင်းတဲ့ကိုဝင်ရောက်လာခဲ့ကြတာဖြစ်တယ်တဲ့နော်ဘုရားရဲ့စကားကိုကြားပြီးတော့မှသူတို့ရဲ့ပညာတရားဟောင်းဘာသာတရားတဘာသာတရားဟောင်းကိုစွန့်လွတ်ပြီးတော့မှနော်ညီဝတ်နားနေခြင်းခရစ်တော်အထက်ကိုမွေ့လျော်ဝမ်းမြောက်လာခဲ့ကြတာဖြစ်တယ်။ဒါပေမဲ့သူတို့ကခရစ်တော်ရဲ့ညီဝတ်နားနေခြင်းတဲ့ကိုမွေ့လျော်ဝမ်းမြောက်ဖို့အတွက်ရောက်လာခဲ့ပေမဲ့ဆက်လက်ပြီးတော့မှရှောက်လန်းခြင်းမရှိတော့ဘူးဖြစ်တယ်။အဲ့လိုဆက်လက်ခြင်းရှောက်လန်းဆက်လက်ပြီးတော့ရှောက်လန်းခြင်းမရှိတော့ခြင်းဟာဆိုလို့ရှိရင်သူတို့ကခရစ်တော်နဲ့ရွေ့လျော့သွားတာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်တို့အသက်တာထဲမှာလည်းညီဝတ်နားနေခြင်းဖြစ်တဲ့ခရစ်တော်ကိုမွေ့လျော်ဝမ်းမြောက်ခြင်းအထက်ကိုရောက်ပြီဆိုလို့ရှိရင်ပေါ့နော်ကျမတို့ကဆက်လက်ပြီးခြိတက်ရမှာဖြစ်တယ်စိတ်အားထက်သန်စွာကြိုးစားအားထုတ်ပြီးတော့မှကျမတို့ကဆက်လက်ပြီးတော့မှခြိတက်ရမှာဖြစ်တယ်ဒါမှပဲကိုရောရဲ့အပေါင်းအဖော်များအဖြစ်ကျမတို့ရဲ့ငြိမ်ဝတ်နားနေခြင်းအဖြစ်မွေ့လျော်ဝမ်းမြောက်နိုင်မှာဖြစ်တယ်ဆိုတာကိုနားလည်ရတယ်အငယ်ဆက်ပြတ်ထဲမှာဆိုရင်နော်အကြောင်းမှာဖျားသခင်ဤနှုတ်ကပတ်တော်သည်အသက်ရှင်ခြင်းနှင့်ပြုပြင်ခြင်းရှိသဖြင့်တန်လျက်တကာတို့ထက်ခြင်းနှင့်ပြည့်စုံသည်ဖြစ်၍စိတ်နှင့်ဝိညာဉ်ကို၎င်းအယုအစ်စ်နှင့်ခြင်းစီကို၎င်းပိုင်းခြား၍ထုတ်ခြင်းခွင့်တတ်၏တဲ့စိတ်နှလုံးအကြံစီများနှင့်ရွေချက်များကိုလည်းသိမြင်တတ်၏တဲ့ဒီမှာပါတဲ့အသက်ရှင်ခြင်းเนาะပြုပြင်ခြင်း
တန်လျက်တကာတို့ထက်ထက်တယ်။တန်လျက်ဆိုတာကအသွားနှစ်ဖက်ပါတာဖြစ်တယ်။အလွန်ထက်တာဖြစ်တယ်။အစ္စရေးလူမျိုးတွေကနံပါတ်1ပေါ့နော်။အီဂျစ်ပြည်ကနေကယ်လွတ်ချင်းခံရတာဖြစ်တယ်။နံပါတ်2တောဆိုတဲ့နေရာမှာလဲ့လည်နေကြ၊သွားလာလဲ့လည်သွားလာနေကြတာဖြစ်တယ်။3ဆိုတော့ခန္ဓာမြေဆိုတဲ့ပြည်ထဲကိုဟိုဝင်စားတာဖြစ်တယ်ဒီအရာဟာဆိုလို့ရှိရင်ဘုရားသခင်ရဲ့ပြီးပြည့်စုံတဲ့ကယ်တင်ခြင်းအဖြစ်ယနေ့ဓမ္မသစ်ယုံကြည်သူများအတွက်ပုံစံနမူနာပဲဖြစ်တယ်ဆိုတဲ့အရာကိုလည်းမွေ့လျော်ရတယ်ပေါ့နော်အီဂျစ်ပြည်မှာဆိုတာကကျမတို့လောကမှာရှိတယ်အီဂျစ်ဆိုတာကလောကမှာရှိတာဖြစ်တယ်လောကကိုပုံဆောင်တာဖြစ်တယ်အစ္စရေးလူမျိုးဟာအစ္စရေးလူမျိုးတွေဟာပေါ့နော်တောမှာလက်လေသွားလာနေတဲ့အခါမှာအမဲပဲညှိတွားတယ်မြည်တမ်းတယ်အပြစ်တင်တယ်ငင်းခုန်တယ်အဲ့ဒီအရာဟာဆိုလို့ရှိရင်အီဂျစ်အဲ့ဒီအစ္စရေးလူမျိုးတွေကစိတ်နိုင်ဖြစ်တာဖြစ်တယ်ဝိညာဉ်၌ဖြစ်တာမဟုတ်ဘူးဆိုတဲ့အရာကိုလည်းနားလည်ရတာဖြစ်တယ်။ဒါပေမဲ့ယောရှုနဲ့ကလည်းကြတော့ဖျားသခင်ရဲ့စကားကိုကြားပြီးတော့ဖျားရဲ့စကားကိုနာခံပြီးတော့မှပန်းတိုင်အထိဆက်လက်ပြီးတော့ခြိတက်သွားတာဖြစ်တယ်။ဒီအရာကယောရှုနဲ့ကလည်းဟာဆိုလို့ရှင်သူတို့ကစိတ်ကနေဖြစ်တာမဟုတ်ဘူးဝိညာဉ်ကနေပဲဖြစ်တယ်ဆိုတဲ့အရာကိုနားလည်ရတယ်။ဒါကြောင့်မလို့ကျမတို့ကနော်ဖျားရဲ့စကားတော်ဟာနှစ်ဖက်ထက်တဲ့တန်ရက်ကဲ့သို့သူတို့ရဲ့လက်လေချင်းကိုထုတ်ချင်းခွင်းပြီးတော့မှသူတို့ရဲ့စိတ်ကိုနော်သူတို့ရဲ့ဝိညာဉ်ကနေပိုင်းခြားထားကြောင်းကိုပြောထားတာဖြစ်တယ်။နောက်တော့နောက်တစ်ခုကပေါ့နော်အယိုးအစ်စ်နဲ့ချင်းစီတို့ကိုပိုင်းခြား၍ထုတ်ချင်းခွင်းတတ်၏တဲ့။စိတ်နှလုံးအကြံအစီနဲ့ရွယ်ချက်များကိုလည်းသိမြင်တတ်၏တဲ့။ချင်းစီဆိုတာကပေါ့เนาะအယိုးအစ်စ်တွေအတွင်းထဲမှာရှိတာဖြစ်တယ်အယိုးအစ်စ်ကိုအယိုးအစ်စ်ကအဲ့ချင်းစီကိုဖုံးကွယ်ထားတာဖြစ်တယ်ဖုံးအုပ်ထားတာဖြစ်တယ်အဲ့ဒါလိုပဲဝိညာဉ်ဟာလေပေါ့เนาะစိတ်ရဲ့နဲ့နဲ့ဆိုတာဖုံးစိတ်ရဲ့နဲ့နဲ့ဆိုတာဖုံးအုပ်ခြင်းခံထားရတာဖြစ်တယ်ချင်းစီကိုရဖို့အတွက်ဆိုလို့ရှိရင်အယိုးအစ်စ်ကိုချိုးဖြတ်ပြရမှာဖြစ်တယ်အဲ့ဒါလိုပဲဝိညာဉ်ကိုဝိညာဉ်ကိုစိတ်ကနေတော့ပိုင်းခြားဖို့ပိုင်းခြားနိုင်ဖို့အတွက်ဆိုလို့ရှိရင်ပေါ့နော်စိတ်ကိုအတားဖြစ်တယ်ဒါမှပဲဝိညာဉ်ဟာဆိုလို့ရှိရင်သူတို့ရဲ့စိတ်ကနေပိုင်းခြားခြင်းခံရမှာဖြစ်တယ်ဆိုတဲ့အရာကိုနားလည်ရတယ်ဒါကြောင့်မလို့ပေါ့နော်ဖျားရဲ့စကားဟာနှစ်ဖက်ထက်တဲ့တန်လျက်လိုပဲဘေဟာကဝိညာဉ်ဘေဟာကစိတ်လဲဆိုတာကွဲကွဲပြားပြားနားလေရတာဖြစ်တယ်။ဒါကြောင့်မို့စာတန်ချုပ်ကင်ထားတဲ့လောကကြီးမှာအသက်ရှင်တဲ့အခါမှာနော်ဖျားရဲ့စကားနဲ့အသက်ရှင်ဖို့လိုအပ်တယ်။ဖျားရဲ့စကားကိုကြားထပ်ဖို့လိုအပ်တာဖြစ်တယ်။ဖျားရဲ့စကားကိုကြားဖို့အတွက်ကြတော့လေနော်ဖျားရဲ့ဖျားနဲ့ဖျားရဲ့စကားကိုကြားဖို့အတွက်ဖျားနဲ့ဆက်သွယ်ဖို့အတွက်ဆိုလို့ရှိရင်ကျမတို့ရဲ့ဝိညာဉ်ကပဲဖျားနဲ့ဆက်သွယ်တဲ့အင်္ဂါဖြစ်တယ်။ဝိညာဉ်ကပဲဖျားကိုချစ်တဲ့အင်္ဂါဖြစ်တယ်။ကျမတို့ဝိညာဉ်ကပဲဖျားကိုဆက်သွယ်လို့ရတယ်၊လက်ခံလို့ရတယ်၊ထဲ့ဝင်လို့ရတယ်၊တွေ့ကြုံခံစားနိုင်တာဖြစ်တယ်။ဒါကြောင့်မလို့ဝိညာဉ်နဲ့စိတ်အကြောင်းကိုကျမတို့ကကွဲကွဲပြားပြားသိပြီးဖြစ်တယ်။ကျမတို့လုပ်သမျှ၊စဉ်းစားသမျှ၊ကြံစည်သမျှနော်အလုတ်အမှုတော်ပဲဆောင်းဆောင်ဝင်ဝင်ထမ်းပဲလှုပ်လှုပ်စီပွားရေးသမားပဲလှုပ်လှုပ်လှုပ်သမျှအရာအားလုံးဟာဝိညာဉ်၌ပဲဖြစ်ဖို့လိုအပ်တယ်ဆိုတဲ့အရာကိုလည်းနားလည်ရတယ်ပေါ့နော်အဲဒီနေ့ဒီမနေ့အမားရဲမှာလည်းပါတယ်เนาะကျမတို့ဝိညာဉ်ကိုတဲ့ဂရုစိုက်ရမှာဖြစ်တယ်တဲ့ကျမတို့စိတ်အတွင်းခံအားလုံးကိုဝိညာဉ်အားဖြင့်ပဲထိန်းချုပ်ရမှာဖြစ်တယ်သိရစိတ်ကိုကိုယ်ပိုင်စိတ်နဲ့မထိန်ချုပ်ပါနဲ့တဲ့အဲ့ဒါလိုထိန်ချုပ်ရင်းနဲ့လောကသားတွေနဲ့ပဲအတူတူဖြစ်သွားတာဖြစ်တယ်တဲ့ကျွန်မတို့စိတ်ကိုဝိညာဉ်အားဖြင့်ပဲထိန်ချုပ်ရမှာဖြစ်တယ်ဒါကြောင့်မလို့ကျွန်မတို့ဝိညာဉ်ဟာအလွန်အရေးကြီးပါတယ်ဒါကြောင့်မလို့ကျွန်မတို့စိတ်ဟာနော်အတ္တဖြစ်တယ်ကျွန်မတို့ရဲ့အဲဘုရားသခင်ရဲ့နောက်ကိုလိုက်တဲ့အခါမှာနော်ကျမတို့ရဲ့စိတ်ကျမတို့ရဲ့အတ္တနဲ့လိုက်လို့မရပါဘူးကျမတို့ရဲ့စိတ်ကျမတို့အတ္တကိုငင်းပေမှလိုက်လို့ရမှာဖြစ်တယ်အရာအားလုံးဟာဝိညာဉ်လိုက်ပဲဖြစ်တာဖြစ်တယ်ဆိုဖြစ်တာဖြစ်တယ်ဒါဆိုရင်ပေါ့နော်ဖခင်ရဲ့ညီဝတ်နားနေခြင်းကိုလည်းဝင်နိုင်မှာဖြစ်တယ်ဆိုတဲ့အရာကိုအနည်းငယ်လေးစစ်ဆေးပါတယ်ခေရှုဖခင်ကိုရောယေရှုတင်ပါတယ်အာမင်